သနာတော်နှစ်2559နှစ်ကောဇာတက္ကရီ1385ခုနှစ်တတော်လဇန်း23ရက်2023ခုနှစ်ဒီဇင်ဘာလ15ရက်ရန်ကုန်တိုင်းဒေသကြီးမယံကုန်းမြို့နယ်သာသနာရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပါ၍ဦးစီးဌာနသဘုသီရိဗိမာန်တော်အတွင်ဆင်းခြင်းပပြုလို့အပ်သည့်ကျေးဇူးရှင်ဆွေဦးမင်းဆရာတော်ဘုရားကြီးအားဥထိတ်ထားပူဇော်လေးရဲ့စုပေါင်းဓမ္မပူဇာသဖြင့်ခန္ဓာနာ၏မင်္ဂလာတုံမြို့နယ်အနန္တညက်ခွဲ့ကျန်စက်သားလမ်းအမှတ်69ဦးတန်ဝင်းဒေါက်ခင်နေဝေမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်လောကသားတို့အတွက်မြတ်ဗုဒ္ဓ၏ကျိုးပန်းချက်အပိုင်း20တရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုံပြုဂါတိကျုဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရောတောတိဒုက္ခရာတိခေရံကတောလောကဟိတာယနာထောနမောမကရုဏိကတတတ္တာယောနာထောဝိနေယမြာစွာတတ္တဝါဤချမ်းသာစီပွားလူလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်တင်ချတို့ဖြင့်တော်လဲအဘယ်မီယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကွာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာဏိဥ္စာအသက်ချေလက်အင်္ဂါမိတ္တကြီးမသမိတာနှင့်တထာဇနီဆွန်ညင်းကြီးဟုကျတိထဝေငါးသွဲအစုအလုံးခဲရင်သောအမှုတော်ကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်ပြီးခေရန်လက်ချေမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်မှန်ခြင်းသို့ကတောဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်ပြီမဟာကရုဏီကတတတ္တဝါများယင်ဝေသားကဲ့သို့တဏှာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတန်တနာတတဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မံကိုလျော၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေသတည်းလောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်အပိုင်း20ဖျားဖြစ်သူရောက်ပြီးတဲ့နောက်မြတ်စွာဘုရား17နှစ်မြောက်တတော်အချင်း49နှစ်အရွယ်မှာရာဇဂိုမြို့ရဲ့တောင်ဘက်မှာရှိတဲ့ရာဇဂိုမြို့ကိုပတ်ရံပြီးတော့တည်ရှိနေတဲ့တောင်တန်းနေရဲ့တောင်ဘက်လွင်ပြင်ဒေသဒက္ခိဏဂီရီလို့ခေါ်တဲ့အရတ်မှာဝါဆုဝါကတ်တော်မူခဲ့တယ်အဲ့ဒီဒက္ခိဏဂီရီလို့ဆိုတဲ့အရတ်ထဲမှာဧကနာလာလို့အမည်ရတဲ့ပုံနာရွာကြီးတရွာရှိတယ်အဲ့ဒီပုံနာရွာကြီးမှာမြတ်စွာဘုရားဝါဆုကဝါကတ်သရဉ်သုံးတဲ့အချိန်မှာတုတ်တန်တစ်ခုကိုမမရရဟောကြားခဲ့တာတကူရှိတယ်ပေါ့အဲ့ဒီတုတ်တန်ကိုကတိဘာရဒွာစာတုတ်တန်လို့မတန်းတင်ထားလို့သိရှိရတယ်ပေါ့နော်ဘယ်နှခုနှစ်ကဝါဆိုတယ်ဆိုတာ
Ditema Didi Jaja Pobjada Mahodole Sessa Biro Chide Kama Magara Dain Dekina Giri Limbian Dita Jima Ikanala Sure Puna Yama Yaswabia Chaya Biro Ditangu Hore Suro Sadwamya Wakade Chenunga Deep Shipshane Chunger and Lu Tilu Mataja Dibidika Dara Mingon Sarah Yaji Yede Mahaburu in Jane Malebe Didotane Bada Biro Shinlin Pobia Tara Shida Bono Wasos in a Bada Tajaro Burawanda Takata Shiva Nida Prince Gari Dema Padma wa bema sure, dudiya wa dadiya wa srota wa bema sure. Eri wasin li, madande intara liri jamulu. Yeswabhya bema nire sura tikun yalu, non jesu dinja kaunipo. Vini changa nire ma jime suyin, yeswabhya beyani bejuare sura. Taro li, asisin deja, phobya thara shiri. Kukilu, Dima Bara, where she the bomb. Mansa Viro Chino Yar Mansa Chino, Digwin Yara Divinly, Chesu Timu Counter. A Bidiga Domo Ma Babsilu, yes, ready, Udika, Didi Jaja, Pomabiara, Le Soro. Yes, ready, Bo Ye Chira, who Pobiani Yalo Velu, to be up, Mame. Yes, I saw the main, but done like a buguri to a dog, Joshi the book. The ma and Nita Rago, my you be a gentle buguri for all, yes, I take don't wemo. Paga don't win at all, so the Yadamaga poor don't win. A yejira name a yemejira Nagurema, you am a so you know, yejira you will see the book. Shikika Sao Sarane Made Sui Nole Yeswari Didi Jaja Yagao Yalime Dodo No Death Sao Ne Kima Yeswabhya Puenge Rapshito Deyarmarigu Ore Tradition Lukore No Death Sao Ne Kima Hoa Rapshito Jang Sarema Yimade Chimbai Maholu No Death Sao Are Yeswari Yeswari Mapu Kena Bono The need to come, Maya Mesura. A chipjet digger, nizin chipjet nida, soro. Tigani, Nepsi, and the back house, or a mapu doro kayenabo. Tidane Tanao, Mataro, the Lauji, Bamajibu, Jem Mapo, sura. The lama, yet those a shini, cardose, Maya Mapsi, dredger. Daddy dragger, Nene Wondo, Wombulu, shite. Dajamulu, or a tradition, no death sound neck him. Yes, very good. This is all away. Oh, but the water beat up. Ignore the corabo, no? They beat up. Daddy go. A demon, but you went at Tabi Kerry. Chilling resolution, no? Quinlan nine and eight had a go away. Again, yes, very damn money look. They are a little mess solution. Poor you do the report. Yes, where Madeira is, social muria, boom, yahadoan, and bomb. Tajamu, yes, where Yim Jibu, Paya, so marori, Majima Jamu, a poor yeti look. Diloes, Sabe Janga Maleve, Chisin, some jatara, receivable. Or a tradition look or a notice on a care. Kaniki a twin at what do you room yahu bono? Kaniki a twin it. Tane bada viro, the chuluri ale major repo. Yes of yaletega Sabi mabo dilu, meira lalu, mirepogule mir. Mada yedazia ekra machilu lalu, tilule mira si. Maho babu Sabi yedale side. Akra le shire. Todo gani akra nero tujima tumamo.
Yamasabi ekraveti. Pagankika ekra nekani ekra, quebja chanadavi. Damn Yamasa the Kureve, she did. Dinangan danangan even, nibound the town jare, come up, yonlo dore, so she dabo. Yama ekra lebe, any sendwell at our own. Tamaim madango, Laila bido. Lila de Boguria, Enia down by mat, the chenunga tunga gere. Brahmi sore ekra, chibu bido, Yama ekra, chilla. Eri ekra di ani bido, pionwe lare, chisin the coo. Kaji solution. Brahmi ekra ma, belu yi taro solution. Chachika cleave. Eri chachika clea. Alan go out with Jetchika Kli, Yeti Lilushi. Jetchika Klima, a boa. Town Beachy Vesway, a boa. A border at town near Ali City. Outside near Ali City, Pinapema City. Pinapeka Haliria, Guido Aviro, a board town near Ali, Piao Lilushi, Kaji Pitaveta. Anyone Kaji Pilara, Dilu Salon Wine Pilara, Daya Pilara, Mobu. But a man laid on salon, and he will see Kaji Pilla. Say when Zalushin, Yama swears on Django Chibesi, Kaji Ekra, send him John Labo, Jida Popiatarashi. Oh, do that, so that Jidin Labo Yama Ekra, Bebon Biona, the list Yama Ekra, Mamma, who the Chananga Ekrari Agum Yama Lumuri, English Ekra, look, D need it. A B C D dia, degaya English ekra mahupu. Uraba yau dek kama English lekra, English ekra alu. Tua biolu si. Zaman ni ru jana nengan lu dia macai fu menemu. Tru uraba masih de nengan ni aloha di ekra betul. Era English ekra mahupu, tru Roman ekra lu kore. Tercei nonga uraba degu lomu cisu dare. Roma Empire ji chi so tha le niya ji phit lo Roma lu myo re thong myo re akra ehri akra go be Europa nangan da re ya set le pi lo thong pyu ni cha da Myanmar ro da English go tin ya da phit do English akra ne pyo da English akra ro ma hoh phu Roman akra lo dilo le kho de Roma akra ehri lo akra so da Atanya tinggi dari ubjora. Zaman yang aye, dia malu muri enoga cuite atanya ulave. Tinggi dana jida matare kama. Ekra sura pshila ramo. Atanya tinggi da ekra riu cibiro. Berdua atan cuite jida metuite onlu thagera. Emda mac jesu tinja kau ne. Eri atan ready ne, luriye atango pomphothara ri, dilo sulura pom, pomphothara. Eri pomphothara edai, atango thengjau muya dwelebe, atan thengkriya liri dwomyu tinggi da liri padire, yamalu myori jaro, cili kaka kalu yere kama, kaji echa kalu yeta lo sing kalu pamave. Nauka apjaukali nalung telai deka ka mahu do bu kaapse doare. Eri apjaukali dia thayin thara. Di tangu thayina. Aasore tangu nene shibiro tlulai de tamyu. Ya onu dilu thayin thara. Ka jibo ma titi tinlai do kansore tamse on thayin bhi thara. Akevi di tang liriya ka sura bo ma di ka bibi bimye ye biro. Apa ni biro, jauh kelihatan lagi. Kalau mampat dah bukan lu papian le. Aku ni kelihatan ku terlalu kan pseudo papian yo, no. Nabi lihat ro kelu pseudo papian yo. Kaka kiki kuku keke koko kanka po. Ada lu senyum, nyamali muri epi zamale berkenan pse dom juga le po. Pizarre u lila pura pokuri tuh jale. Sana khushi ni, dalong dalong u, sana miu. Ekra ni, adan ni u, piang lu itu ada. Kasur ni, adan ha, mui fala ni, hari cipe, kono. Enam lu ekra ni, si do lewe. Di kene,
ညဇောပြာဟောကြားတဲ့ပါဠိရဲ့အခရာဖေဟာလဲလို့မေးလို့ရှိရင်ကတော့အဖြေထုတ်ပြီးဖို့ရမရှိဘူးပြောမယ်ဆိုရင်တော့ညဇောပြာဟာမဂ္ဂရတိုင်းမှာတရားဟောခဲ့တာဖြစ်တော့ကြောင့်တဲလွန်စားတွေကိုရှားဝေပြပါဆိုအရေးသားမရှိဘူးလားဆိုရှိတယ်ရှေးကယဟန်နေဟာလေခာသိပ္ပဆိုတယ်စာရေးခြင်းအတတ်နဲ့ပတ်သက်ပြီးတော့ဆွေးနွေးကြတာကိုညဇောပြာက အေးစာရေးခြင်းအတွက်ဆွေးနွေးနေမယ့်အစာကိုတရားကိုကိုနှလုံးသွင်းတာပို့ကျိုးရှိတယ်လို့ဟောဘူးတယ်နော်အဲ့တော့လေခာသိပ္ပဆိုတာရှိတယ်စာရေးခြင်းအတွက်ရှိတယ်တခါဗေမိတာရမင်းကြီးကဇရဏတုတ်ကိုဟိုပါကစ္စတန်ကနေ့ပါကစ္စတန်နိုင်ငံမှာရှိတယ်ပက်ရှောဝါတို့ဒေသမှာရှိတယ်ခန္ဓာရတိုင်းကပုဂ္ဂုတတိဘယင်းကြီးစီလှမ်းပြီးတော့စာတစ်စောင်ရေးတယ် မမြင်ဘူးပဲနဲ့ဂုံတယ်တွေကနေတဆင်မိတ်ဆွေဖြစ်ကြဗေမိတာရမင်းနဲ့ပုဂ္ဂုတတိမင်းတို့ဟာမိတ်ဆွေဖြစ်တယ်ဗေမိတာရမင်းကြီးကမဂ္ဂရာတိုင်းကပုဂ္ဂုတတိဘယင်ကခန္ဓာရာတိုင်းကအပြန်အလှန်နေလက်ဆောင်နေပေးပြီးတော့မိတ်ဆွေဖြစ်ကြတဲ့အခါမှာဗေမိတာရမင်းကြီးကဓမ္မလက်ဆောင်ရေးသားပြီးတော့ပေးပို့တယ်ဆိုတာစတယ်မှာမှတ်တမ်းရှိတယ်ပေါ့အဲ့ဒီဓမ္မလက်ဆောင် ပေးတဲ့အခါမှာအခရာစာလုံးဟာဘယ်ပုံလဲဆိုတာလေးကိုတဲလွန်စာအနေနဲ့ရေးသားဖော်ပြထားတော့စလုံးက၄ထောင်စလုံးနဲ့ခေါင်းစည်းချင်းညီးနေတယ်တဲ့ဒီလိုဆိုတဲ့တော့အစင်လေးကကြည့်လို့အမတမကောင်းတယ်၄ထောင်စလုံးနဲ့ရေးသားပြီးတော့ရံကိန်စီဝိတ္တံဣဒဝါဟူရံဝါစတဲ့ဖရာတေရနာတရားယရနာသံဃာယရနာပေါ်ထွန်းနေပြီဆိုတဲ့အကြောင်း တရင်ပါတဲ့အနေနဲ့ဓမ္မလက်ဆောင်ပေးခဲ့တာရှိတယ်ပေါ့အဲ့ဒီစာဖတ်ပြီးတော့ပုဂ္ဂုတတိဘုရင်ကြီးကလည်းပဲအလွန်ကိုသရောကောင်းစိတ်ရှိတာဖြစ်တော့ကြမကြဘူးတဲ့ဒီတရားတွေကြားနာလိုက်ရတာစာပေဖတ်ရှုရင်းကြားပြီးတော့နောက်ဆုံးမှာဒီကျင့်စဉ်တွေပါထည့်ရေးထားတော့အဲ့ဒီကျင့်စဉ်တွေအတိုင်းကျင့်ပြီးတော့ဇန်နေပါရီရပြီတိတ်တဆိတ်ဘုရင်ကြီးဟာ ကောင်းတုံးပြီးသင်္ကန်းဝတ်ပြီးတော့နန်းတော်ကနေကိုရောင်ဖြောက်ပြီးထွက်လာခဲ့ပြီမကရာတိုင်းဘက်ကိုခီးဆက်လာခဲ့တယ်ဆိုတဲ့ဓာတုဝိဝင်ကတော့ကိုဖတ်ရှုကြည့်မယ်ဆိုရင်ဒီဇလန်ပါတယ်ပေါ့နော်အဲ့တော့မြတ်စွာဘုရားလက်ထက်တုန်းကစာပေရေးသားမရှိတာမဟုတ်ဘူးရှိတယ်ရှိတော့လည်းပဲ စာပေရေးသားမှုကိုအလေးမထားဘူးစာတင်နေဆိုတာနှုတ်ထဲနှလုံးထဲရမှာအာဂုံရမှာအာဃလူဆိုတဲ့အဆိုတိုင်းပဲအာဂုံကြက်ထာကိုပဲဦးစားပေးတယ်အဲ့ဒီခေတ်ကမေမရိုက်စ်လောက်ထားဦးတမိုးထားတယ်မရဘဲနဲ့စာရွက်ကလေးနဲ့ရေးမှတ်နေရင်လူညံ့လို့ထင်တယ်အဲ့ဒီခေတ်ကဒါသူခေတ်နဲ့သူပဲနော်မဆရာမလိုဘူးအာဂုံရအောင်ကြိုးစားပြီးတော့ တတိရေပညာရေမှညာနေလွန်ကောင်းတဲ့ခင်မှာတော့မြေတမတ္တမိုးရှိအဲ့ဒီတွေးခေါ်ဟာဘယ်ထီအောင်ရောက်လာတော့ဆိုလို့ရှင်လောကနိတိထီအောင်ရောက်လာတယ်ဆိုတာတတိထားမိကြလိမ့်မယ်ညမလူမျိုးတွေရခိုင်နှောင်းကဆယ်တောင်တွေမှာတင်းလာတဲ့ဘုန်းတော်ကြီးကြောင့်ပညာရေးမှာလောကနိတိဆိုတာရှိတယ်ပေါ့နော်အဲ့ဒီမှာပါပါတော့ပုတ္တကေသုစယန်သိပ္ပံပရဟတိတုယန္တနံ အထေကိစေသမုပ္ပန္နေနတ္တံသိပ္ပံနတ္တံထနံနဲ့အဲ့ဒါသဲလွန်စာလေးပဲ oral tradition ကိုအလေးပေးတဲ့အခါမှာအေးစာအုပ်ထဲမှာရှိတဲ့အတတ်ပညာဟာကိစ္စဝိစ္စရှိလာလို့ရှင်ချက်ချင်းအသုံးမချနိုင်တာဖြစ်တော့ကြောင့်ကုပညာမဟုတ်ဘူးတဲ့သူများလက်ထဲမှာချင်းငါထားတဲ့ငွေချေးဟာလည်းပဲ ကိုယ်အသုံးလို့ခြင်းချက်ချင်းသုံးလို့မရသည့်အတွက်ကြောင့်ဥစ္စာမဟုတ်ဘူးလို့ဒီလိုရေးထားတာเนาะသူများလက်ထဲရောက်နေတဲ့ပစ္စည်းကိုပစ္စည်းမဟုတ်တော့ဘူးစာအုပ်ထဲရောက်နေတဲ့အတတ်ပညာကိုပညာမဟုတ်ဘူးဆိုလိုတာကဝေကြီးတနာဆိုတာလဲကိုယ်လက်ထဲရှိမှကိုယ်သုံးခြင်းနဲ့ချိန်သုံးလို့ရတယ်ပညာဆိုတာလဲကိုယ်ခေါင်းထဲသို့မဟုတ်ကိုယ်နှလုံးထဲကိုယ်ယင်ထဲရှိမှချက်ချင်းထုတ်သုံးလို့ရမယ
Shin ne na lo ne ma ma dan din tha da po tan mo tha de lo dilo byo ma no a ka ni khin ma do a lo law thi yaw lu ri ya che ma nai zo ma shi do di twet cha sa au sa ran ni shi la lo pyin twa da le phit nai ne bo no lu so ra tat ta de be lai ma be pyin ba ma ma du ma ma lo chin mu le tat ta yin tat ta lo khu chi ka shi de lu ga goun chaw ma twa chin mu ho na din na de ka si da အရင်တော့တမိုင်းတမိုင်းခကြီးသွားကြတာပဲအဲ့ဒါလို့ပေါ့တတ်တတ်တာတာနေရမယ်ဆိုရင်တော့လူတွေကတတ်တာနောက်တစ်ခေတ်ကြထိုင်ရတောင်ခီးသွားနေကြတယ်ဆိုခလုတ်ကလေးနှိပ်ထားနေရောက်တယ်ဆိုလို့ရှင်နောက်တစ်ခေတ်ကြဗာရီဖြစ်လာမလို့ခလုတ်နှိပ်မဲ့လက်ကလေးပဲလှုပ်တော့မှာပဲเนาะဂျန်နာရီငြိမ့်နေမှာပဲเนาะအဲ့ဒါလူဖြစ်သွားလိမ့်မယ်အဲ့တော့လူတွေရဲ့အပြင်းထူလာမှု ဒါတွေကလည်းဖြစ်ပေါ်စေတယ်လို့အခုလိုလွယ်ကူမှုတွေကိုအကြောင်းပြုပြီးတော့မေမရိုက်စ်မလုပ်ဘူးတချို့ကြတော့အပြစ်တောင်ပြောလာသေးတယ်စာအုပ်တွေရှိနေအလွတ်ချက်စရာမလိုဘူးလို့ပါလို့ပြောလာကြတယ်သို့တော့အလွတ်ချက်ထားတဲ့လူနဲ့အလွတ်မချက်တဲ့လူရှင်လိုင်းလို့ရှင်အလွတ်ချက်ထားတဲ့လူကအချိန်မရွေးနှုတ်မေးလည်းရတယ် အလွတ်မချက်တဲ့လူကစာအုပ်ရှာရအောင်မယ်မရှိရင်လိုင်ဘရီတွေသွားရအောင်မယ်ဈေးသွားဝယ်ရအောင်မယ်စာအုပ်ရှာရအောင်မယ်ဖတ်ရအောင်မယ်ဆိုအများကြီးနောက်ကျသွားပြီနော်အဲ့ဒါလိုဖြစ်တယ်ဟုတ်ပြီမြတ်စွာဘုရားလက်ထက်ကအက္ခရာရေးသားမရှိဘူးလားဆိုရှိပါတယ်တန်မိုးမထားတဲ့သဘောပါနော်တန်မိုးထားတာ ရဟန်းပုဂ္ဂိုလ်တွေဟာဆန္ဒနာစားတဲ့ရဟန်းတာရဟန်းပုဂ္ဂိုလ်တွေကလေ့ကျင့်ပြီးတော့နှုတ်တဲ့ဆောင်ပြီးမှတ်သားလာခဲ့ကြတာလို့ကျေးဇူးတင်စရာအလွန်ကောင်းတယ်လို့ဒီလိုပြောမှာအဲ့တော့အခုမြတ်စွာဘုရားဆတ္တဝါမြောက်မှာဒက္ခိဏဂီရိယမဂ္ဂရတိုင်းကဒက္ခိဏဂီရိတောင်ဘက်လွင်ပြင်ဒေသမှာဧကနာလာဆိုတဲ့ပုံနာရွာကြီးရှိ အဲ့ဒီရွာနာတော့ရကြောင်းမှာသတင်းသုံးတယ်လို့သူတို့ဆိုတာပေါ့အဲ့ဒီလိုသတင်းသုံးတဲ့အချိန်မှာမြတ်စွာဘုရားနေစဉ်တဲ့အမြအချိန်၅ပိုင်းပိုင်းထားပြီးတော့လုပ်ငန်းတွေကိုလှုပ်လှုပ်တော်မူတယ်တရဝရီရဲ့အကျိုးတယ်ဖို့ဆောင်ရွက်တော်မူခဲ့တယ်နေဗနာညာမအားတရဝရီအကျိုးရှိမဲ့အလုပ်ဆိုလို့ရှင်ဘလောက်ပဲဝေးဝေးကြွားရောက်ပြီးတော့ချိန်မြောက်တော်မူခဲ့တာဟာ ထင်ရှားပဲအဲ့ဒါလို့ကြွားရောက်ချိန်မြောက်တဲ့အခါမှာမြတ်စွာဘုရားအရာရဲ့ခတ်သိမ်းဖျားလို့ပုဂ္ဂိုလ်တော့အစဉ်ပြေးနေမှာပဲလို့ထင်ကောင်းထင်ကြလိမ့်မယ်အများကြီးအစဉ်မပြေမှုတွေကြုံရတယ်ပေါ့ဟုတ်ပြီဒီဧကနာလာရွာလေးမှာဏီကုံပုံနာရွာမှာအနိမသရင်သုံးနေတဲ့မြတ်စွာဘုရားတရားလုံးကအတိမှပြုတာမဟုတ်ဘူး အဲ့ဒီရွာမှာတနေ့ဘာလုပ်လဲလို့ဆိုတော့ရွာစားလဲဖြစ်ကောင်းဖြစ်လိမ့်မယ်ဘာရဒွါစဆိုတဲ့ပုံနာကြီးကဘာရဒွါစဆိုတာသူတို့အနွယ်ရဲ့နာမည်တစ်ခုပေါ့ထင်ရှားတဲ့ဗြဟ္မဏဟာတွေထဲမှာအဆင့်မြင့်တဲ့အနွယ်ရှိတယ်ပစ္စည်းဥစ္စာလဲချမ်းသာတယ်ရှင်းတော့ကဘလောက်ဖယ်ချမ်းသာချမ်းသာလေယာကိုင်းညွန့်လုပ်ကိန်းစားကြတာ ဒါကြောင့်ဒီဟိုနိုင်ငံမှာဆိုလို့ရှိရင်လယ်သမားကိုမြင့်မြတ်တဲ့ဇတ်လို့သတ်မှတ်တယ်သူတို့ကနော်အခုခေတ်တော့တောင်သူလယ်သမားကိုဦးကြီးခေါ်ပြီးတော့မြင့်မြတ်ပုံတော့မရပါဘူးကြည့်ရတာအဲ့တော့တောင်သူတွေကိုရှေးတုန်းကတော့မင်းဆိုးရာဇာတွေကိုယ်တိုင်စိုက်ပျိုးကြတယ်စိုက်ပျိုးကြတယ်ဘာလို့လို့ဆိုဝမ်းရည်ကအရေးကြီးဆုံးပဲလေ ရှင်ရင်ငွေတွေရှိုံနဲ့ထမင်းဝါရမှာမဟုတ်တာစားရဲဆိုတာဆိုင်စပါးစားရတာကိုဒါကြောင့်မို့တမ်းပြေအုပ်ချုပ်တဲ့ပုဂ္ဂိုလ်တွေကအစနေရာကိုင်းကျွန်းကိုအလေးထားပြီးတော့စိုက်ပျိုးဆောင်ရွက်လေးရှိကြတယ်အဲ့ဒီနာလာဧကနာလာဆိုတဲ့ပုံနာရွာမှာ ပုံနာတွေအနေများလို့ပုံနာရွာခေါ်တာလည်းဖြစ်မယ်သို့မဟုတ်ရွာကိုအုပ်ချုပ်နေတဲ့ပုဂ္ဂိုလ်ကပုံနာဖြစ်လို့လဲ
ปุณณะยวาเปมนะกามะโลดิโลขอดาบ่ติปุณณะสุเรสะกะลงมาเลยเบยอัลลาห์เรสะกะลงมาเนาะบ่ติอยู่ญามาสาปิเดมายောက်นี่ปาลิสาปิมาတော့เปมนะโลပဲขอတယ်เนาะตุยสิยาก็တော့บาตะคุชิโลซวยบုံเปเป้มาปุณีซวยปุณาโลเลชีตรงอ่ะขอแก่อะกุขอนี่ล่ะတော့ปุณีโลขอတယ်เอริปุณีမျိုးอ่ะล่ะเร หาริโมขอราล่ะไม่ติดหูคาตะเลจ้ะเนาะปุณีก็ลาได้หลูริโมปุณาโลขอราล่ะไม่ติดหูญาติโยมก็ชื่อแต่เลยญาติหลูမျိုးริไล่ပြီးတော့ซ้าနေကြတဲ့အစာအာဟာရတစ်ခုရှိတယ်ဟမ်ဘာဂါဆိုတာလေဟိုအလုံးလုံးလက်မအားလို့ဇာတ်ထဲမှာကြိုက်စားဖို့ဆိုပြီးတော့ဒီကတော့အားရတဲ့နဲ့အဲ့ဒါစားတာ อายตันเนี่ยสร้างนี่ล่ะอายตันเนี่ยสู่ซ้าบ่รู้อูดาเนาะบ้านมงโหทะชั้นๆมีแลกออกมาอตาฤญญะฮินดีฮวยฤญญะปิ๊ดก็ไก่ซ่าแล้วมาอ้าลูกไก่ซ่าได้หลูฤอะล่ะบ่ลุ้นลุ้ยฮัมเบอร์เกอร์ลูกบ่ลุ้นขอดาตรงลูกด้้วยจีดาบ่าดาเป็นแลกั้นจีเนี่ยสะสัดนี่ฤชามณีနိုင်ငံก็မျိုးတစ်မျိုးอ่ะฮัมเบอร์ลูกขอดาฮัมเบอร์မျိုးซ่าชื่อไส้กั้นမျိုးจีบ่เต็มอ๋อฤ เต็มอ๋อนี่เนี่ยขี้ตั้วละจ้ะเต็มอ๋อซ่าฤเมียเต็มอ๋อเนี่ยย้อมไว้หลุจ้ะเออเต็มอ๋อบ่สรว่าจี้เจเจซ้อนเนี่ยขี้เนี่ยซ้าနေနိုင်มาหมอบผู้อลุ้ลุ้ยเองสรเออเต็มอ๋อซ่าฤอลแวระกูซ้าผู้ตีถွင်ท้าได้อกုံลงดีแท้มาอสาอสงญ่ถาพี่ ไก่ซาลุยาเรมงตะမျိုးตีถွင်ท้าပြီးတော့အဲ့ဒါကိုစားကြဟမ်ဘောမျိုးကလာလို့ဟမ်ဘာဂါခေါ်ရမြားလားလို့တွေးကြည့်တာပါဒါနော်သူတို့စီမှာဒီလိုခေါ်လေးတွေရှိတယ်လန်ဒန်နေတဲ့လူတွေကိုလန်ဒန်နာလို့ခေါ်တယ်လန်ဒန်မျိုးကလူတွေကိုလန်ဒန်နာဆိုတဲ့အသုံးရှိတယ်အဲ့ဒီအသုံးလေးတွေဟာဒီလိုစင်စင်လေးတွေရှိတာမို့ ဟမ်ဘာမျိုးကအစားအစာဟမ်ဘာဂါလို့သူတို့ခေါ်တာပေါ့အဲ့ဒါလို့အမည်နာမနဲ့တွဲဖက်ပြီးတော့ခေါ်ကြတာပေါ့ပုံနာလို့ခေါ်တာလဲအဲ့ဒါလို့ပူနေရလာတဲ့လူတွေများများလို့ပုံနာခေါ်သလားလို့စဉ်းစားမိတာပြောပြတာဟုတ်ချမလဲဟုတ်မှာပေါ့နော်အဲ့ဒါမြန်မာပြည်မှာတော့ပုံနာဆိုတဲ့စကားလုံးပဲအသုံးပြုနေကြတယ် အဲ့ဒီဘာရဒွါဇပုံနာကြီးကဒီစိုးစားချမ်းတာတယ်ချမ်းတာတယ်ချမ်းတာတယ်သူတို့သူကလေယာကန်းကျွန်းထွန်ရက်စိုက်ပျိုးပြီးတော့စားတယ်လူတနေ့ကျတော့စိုက်ပျိုးဖို့မဟုတ်ကြလာတဲ့အခါမှာစိုက်ပျိုးဖို့အချိန်ရောက်လာလို့မိုးရသည်ရောက်လာပြီဆိုတဲ့အခါ လူဆိုရမင်္ဂလာယူတဲ့အနေနဲ့အခမ်းအနားတစ်ခုဆင်ကျင်းပါတယ်ထွန်ပေါင်း900ထဲပေါင်း900နဲ့သူ့လည်းအမတမ်းကျယ်ဝန်းတဲ့လက်ခွင့်ကြီးကိုအခမ်းအနားနဲ့မင်္ဂလာယူပြီးတော့စတင်ပြီးတော့ထွန်တာပေါ့နော်လေထွန်မင်္ဂလာလို့ပြောရင်ပြောပေါ့ ညမာဘုရင်နေလဲလုံးလေးရှိကြတာပေါ့လေတော်မင်္ဂလာဆိုပြီးတော့ရသော်ဖရာရဲ့ခမီးတော်ကြီးတုံတော်ရဏမင်းကြီးဟာလဲလေတော်မင်္ဂလာဆိုတာလုတ်တယ်လေတိုင်းပြည်မှာဆိုင်းစဘာပေါ်များဖို့ဆိုပြီးတော့လေတော်မင်္ဂလာလုတ်တယ်လို့ပဲအဲ့ဒီပုံနာကြီးကလဲလေတော်မင်္ဂလာလုတ်တယ်မိတ်ဆွေတွေလူကြီးလူကောင်းတွေဖိတ်ပြီးတော့နုကနာထမင်းနဲ့ကျွေးမွေးအခမ်း နုကနာထမင်းဆိုတော့နုနဲ့ဆန်နဲ့ရောပြီးတော့ပြစ်ပြစ်ချက်တာအဲဒီမဲ့အချိုးကြိုက်တော့တကားတို့ပြားရည်တို့ဆိုတာတွေတွဲဖက်စားဖို့ရတွေပါထည့်ပြီးတော့ပေးတာတတ်တတ်လို့တော့တတ်တတ်လို့စားဖို့ရပါတယ်အဲ့ဒီလိုကြီးကျယ်ခန္ဓာကြီးကျယ်စွာသူ့ရဲ့လယ်ထဲမှာမင်္ဂလာဝဲကြီးဆင်ကျင်းပါနေတာအဲ့ဒီနေ့မှာရွာရှိလူတွေဟာအားလုံးလောက်နေနေ
Nero mengla wego tuabiro, abe jare cishu jare. Eri cima taman nuari taman teri lu mabu, shui nuari datare shui teri ne, shui dibjari ne shui uksong tare nuari ne eri lu, akan nade ku sen cimbara. Eri kana ma luji lu kau ni lete yau jaro, walan tu benya, mana macam cicer. Dikhanaku Yaswabhyaha Chwayabhira Tvara Akukhi lewe Pwedwe lewne Phonjiriva Chwala Amin Katamala No Di Phonjiriva Vala Shoutara Ono Pyokhama Vete Chare Tvale Khanganana Lewne Re Chewa Yaswabhyaha Ari Pwedwe Yau Tvara Tu Lolo Dene Yau Kamanta Lo Khore Lunganguin Lero mengla jemba ni le tu le deo. Eri lero ma, duri u ekhan jemu ire niyao niwetana lo kore. Eri niwetana ma, jemu ekhan ni re che, yasabhya dwe kalipa ki yao tuare. Phaya yao tuare e sure kama. Eri pieta di re ma lem, yasabhya u chinyu lisa re pukuri le shi re. Piyara laram ye nao ma chayte luri le shi, chayte luri le shi. Chayte luri ka, yaswabhya chua lara ne yoyo te de pshe biro, piyara u tre biro wo cha jara. Oh, dhiru pshima, no? Piyara u tre biro wo cha jara. Yaswabhya le songa chua re ni ne eri chua dara. A chao me chua lara ro mabhu, dhiki ne eri lebaen shi, para rosa bau naji ne, Tuha, tuha adinya ni shido lebe. Adinya hu puen bimbe bogu mishibu. Daja mu tu acu dwe, yaswabhya, tamin chua la. Dachani ya somkame ne. Tu ye nukana ne ekhani re puegu yaswabhya, anibahu chua la. Chua la ro, bejita ka lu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  ne. Phayabe tuare luga tuane sobiro. Shire kama. Dilu pshite kham. Pounaji ka luri yoyo pshitwarao chito. Pachao yoyo pshitwarao chilaito. Yaswabhya. Turuwaro tamana luwe khara po. Yahandava phonjiriva jwala nire. Sonla khane. Phonjiriva sonkhane. Dajamo luri yoyo dede pshitwarao. Dilu mjena po. No? Eta ne. Levaishin kati paradwasa pounaji kura hanga. Yaswabhya trap biro. Chinyu lisa re ni ne shauta mabu. Ngototo biore lu biore ma po kukhil lo soe. No? Phyao dwa biro. Sibhya chua ba lu le ma biore bu. Sunlong me lu le ma biore bu. Ma biore ba ne pa biore rung so. Yasi rea duye jira wa di lu ji kha chao bi biore ap se lao te lu phyao. Tu biar lagi deh sekarang dah biar macam, ahang kau temanak, kata misa, wapa misa, temanak sahaja, piawa kau lagi dah. Hello, kurore, cenoa, leton biru sahre, sai biru sahre, kata misa, letone, wapa misa biru le. Ahang kau temanak, kata misa, wapa misa. Lelethone sa-le-sa-de Katitwa-sa Wabitwa-sa Pong-sa-mi Thuan-ye-sa-pyo-bi-ro Koha-ko-sa-re Thuan-bi-tamana Katatu-sa Wabatu-sa Koro-le-ve Koha-ko-thoma-la Koha-ko-sa-pa-la Katitwa-sa Labitwa-sa Pong-sa-tu Koha-ko-sa-sa-va-la Palo-la-tao-na-ro Dilu biar jenah he, no? Tapi kalau dah jemul, nengah nyandari ada cewa biar le begging bolu pada piane. Poyiru nara mara terosure tam silu begging bolu rumah piano, begging sura, begahasa tidak mana, beg sura downa, begahasa downa, begging bolu sura downe kuat jilu biar he.
down sare kwa ji lo sun lo da be pe kin mo lo ba da pyan ya de a lo arms collecting ball lo pyan ya de na khan da aw ha lo hlu dan ne ha de ko su pi lo lak khan ne kwet lo dilo be ba da pyan ya de tabei da boudha ba da ri ja lo tat tat da da pyan ya da bo no thuro ja lo tat tat da da ma nya ma da mo pe kin bo so cha down sare kwa ji မဟုတ်ဘူးလားဆိုတော့ဟုတ်တော့ဟုတ်တာတဲ့အင်းတစွန်းလိုက်ပြီးတော့ယူရတယ်ဆိုတော့တောင်းတာပဲလေသို့တော်လည်းမတူတာဘာလို့ဆိုလို့ရှင်ဟိုကတော့လူကြပါအောင်ပေးကြပါအောင်ပါစက်ကပါတယ်ဒါကပါစက်မပါဘူးအရိယသူတော်စင်တို့ရဲ့တောင်းခံနည်းအနေနဲ့သူကသူကြွသွားသရာတရားရှိတဲ့လူကသူကသူလှူတာလူပါအောင်ပေးပါအောင်ကမ်းပါအောင်မလုပ်ဘူးတရားကနော်သရာတရားရှိတဲ့လူတွေလူခွင့်ရအောင်လို့အတန်ဒိတ်ပေါ့ အဲ့တော့ဒီပုံနာကြီးကမြတ်စွာဘုရားကိုပြောတာပဲကြည့်ကိုရောလဲထွန်ပါတဲ့စိုက်ပြိုးပါထွန်ရက်စိုက်ပြိုးပြီးတော့ကိုရောလဲကိုယ့်ဟာကိုစားပါတဲ့ဘာလို့လာတောင်းနေရတာလဲဆိုတဲ့ဖြောင်ကြီးတော့မပြောတော့ဘာလို့လာတောင်းတာတော့မပါဘူးကိုရောလဲထွန်ရက်စားပေါ့လို့ပြောတော့အဲ့ဒါမြတ်စွာဘုရား ဒီနားလေစေချင်တယ်ဒီစကားလုံးကဒါကသူကရိုးရိုးမြင်တဲ့စကားလုံးပဲသူစီလာတောင်းတာမကြိုက်ဘူးကိုကကိုထွန်ရက်ပြီးကိုလို့ကိုလှုပ်စားလို့ဒီလိုပြောလိုက်တာပေါ့အဲ့တော့မြတ်စွာဘုရားကဘာပြန်ပြောတော့ဆိုအဟံပိခောပြမနာကတာမိစေဝဝပါမေစာပုံနာငါလည်းပဲထွန်လည်းထွန်ပါတယ်စိုက်လည်းစိုက်ပါတယ် ငါလဲထွန်တာပဲတဲ့ဆိုင်လဲဆိုင်တယ်တဲ့ကတိတ်တဝါစဝပိတ်တဝါစပုံစံမိငါလဲထွန်ရက်ဆိုင်ပြိုးပြီးစားတာပါတဲ့ကြီးတော့မြတ်စွာဘုရားငါလဲဆိုင်စားတာပါတဲ့ငါလဲထွန်ပြီးတော့ဆိုင်စားတာပါလို့ဒီလိုပြောလိုက်တော့မြတ်စွာဘုရားဆိုတာရုပ်ရည်ဟာအမတန်တန့်တာရုပ်ရည်ကြည့်တာနဲ့တချို့လူဟာလူကောင်းလူဆိုးဆိုခွဲလို့ရတယ်လေ မွန်မွန်ကြီးတန်တန်ပြန်ပြန်တာမန်ပုဂ္ဂိုလ်တွေနဲ့မတူဘူးအဲ့ဒီခေတ်ကလူတကာလေးစားရတဲ့ခတ္တိယမျိုးနွယ်ကမင်းမျိုးမင်းနွယ်တွေဆိုရုပ်ရည်ကလည်းအမတန်တန့်နေခံကြရတယ်ဒီလိုပုဂ္ဂိုလ်တွေကအောက်တန်းစားအလုပ်ကိုဘယ်တော့မှမလုပ်ဘူးသူတို့ခင်နော်အဲ့တော့မြတ်စွာဘုရားကပြောလိုက်တာငါလဲထွန်တာပဲစိုက်လဲစိုက်တာပဲထွန်ရက်စိုက်ပြိုးပြီးမှငါလဲစားတာပါလို့ အဲ့လိုပြောလိုက်တော့ပုံနာကြီးကအော်ဒီပုဂ္ဂိုလ်ကယုတ်ရည်ကလည်းအလွန်တန်းပြတ်တဲ့ပုဂ္ဂိုလ်ထင်ရှားကြော်ကြတဲ့ပုဂ္ဂိုလ်သူကလိန်ပြောတာတော့မဟုတ်ဘူးလိန်နဲ့ယုတ်မဟုတ်ဘူးပေါ့လူစွာလဲလိန်မဲ့လူကလည်းယုတ်ကသိတာတယ်လေလိန်နဲ့လူလားအစင်တန်းရှိတဲ့လူလားမရှိတဲ့လူလားဆိုတော့သိတာညဆော့ပြားကြတော့အစင်တန်းရှိတဲ့ပုဂ္ဂိုလ်ထဲမှာအင်တာမတ်မြင့်မြတ်တဲ့ အတင်းတရန်ရှိတာဆိုတော့ပုံနာကြီးကအာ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 တင့်သွားတယ်ပေါ့ဒီပုဂ္ဂိုလ်မျိုးကလိန်ပြောမှလည်းမဟုတ်ဘူးဒါအတိတ်ပဲတစ်ခုနဲ့ပြောတယ်လို့သူသဘောပေါက်သွားတယ်ပေါ့နော်ဒီလိုဟာမျိုးစဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကဒီစကားလုံးလေးတွေကသူတို့အတွက်မှာအခုခေတ်စကားနဲ့ပြောရင် ဖះပြောလိုက်တဲ့စကားလုံးကသူဟတ်ကိုထိသွားတယ်ပေါ့နော်ဒီလိုဆိုလိုတာပေါ့အင်္ဂုလိမာလာလိုလူချမ်းကြီးတောင်မှပဲကြည့်လေကိုရောရက်လိုက်ရက်လိုက်နဲ့နောက်ကနေအော်တာအေးငါရက်နေတာပါမင်းမေရက်ဖို့လိုပါတယ်ဆိုတဲ့စကားအဲ့ဒါသူဟတ်ထိသွားတာပဲအဲ့ဒါနဲ့သူသဘောပေါက်သွားတာပဲအခုလည်းပဲငါလဲစိုက်ပြိုးစားတာပါလို့ပြောလိုက်တဲ့အခါမှာ သူကောင်းတဲ့မှာစဉ်းစားမှုတွေဝင်သွားဒီပုဂ္ဂိုလ်ကလိန်ပြောတဲ့ပုဂ္ဂိုလ်မဟုတ်ဘူးသူစိုက်တာဘယ်လိုစိုက်တာလဲသူထွန်တာဘယ်လိုထွန်တာလဲသူစိုက်ပြီးစားတယ်ဆိုတာဘယ်လိုစိုက်တာလဲဆိုတော့သိခြင်းစိတ်ကိုနှိုးဆွပေးလိုက်တဲ့အဓိပ္ပာယ်ရှိသွားတယ်ပေါ့နော်အဲ့ဒါလို့ဆိုလိုတာအဲ့တော့ပုံနာကြီးကဘာပြောတော့ဆိုနာခောပနမယံဘောတောခောရမတ
ไอ้ศีลพยาก็ไส้ปิ้วเลยลุตาเปล่าเลยเนี่ยศีลพยามาทะโบ้เลยไม่ด้วยหยาบูเด้ทนทงเลยไม่ด้วยหยาบูเด้เทดวาสรแล้วไม่ด้วยหยาบูนัวหมองเนี่ยตะพยาสรแล้วละแท้ไม่ป่าบูเด้ศีลพยาหมองเนี่ยนัวเลยตะคองไม่สิบูเด้บ่รู้ลุกทนน่ะเนาะทนเนี่ยยัดเด้สรนัวเลยป่ายามั้ยทนทงเลยป่ายามั้ย တပြားလဲလက်ထက်ကရှိအောင်ပဲเนาะအခုဒါတွေတခုမှလည်းမပါဘဲနဲ့ကိုတော့ကထွန်းနေစိုက်ပြိုးတယ်လို့ပြောတာဘယ်လိုနားလဲရမှာလဲလို့အထသပ္ပနဘုံဂောရမောဧဝမဟာအဟံပိခောပြမနာကတာမိစေဝဝပ္ပမိစဘုံနာငါလဲထွန်းมาတယ်လို့ကိုတော့ပြောတယ်တဲ့ကိုတော့စီမှာနွားလဲတကောင်မှမရှိဘူးတဲ့တပြားလဲမရှိဘူးတဲ့ เนาะแท้แล้วไม่ใช่อูดิบ่มาไม่ใช่เว้ยเนี่ยบลุลุถ่นน่ะเนาะตูติเจินล่ะดิเมก้องอ่ะเนาะเอริลุติเจินล่ะล่ะฮะยัสสวะพยาก็ดิติเจินล่ะได้ไส้กูโน้ซั่วไปไล่ได้ตะบอเว้ยไอ้เฉยมายัสสวะพยาเตียปะผู้ลั้นจ่องเนี่ยมายောက်ล่ะตะบอดิโลซุโลล่ะบ่เนาะยัสสวะพยาสรเดทนาญญ์ ရှိတာဆိုတော့ဘသူကိုဘယ်လိုပြောရမယ်ဆိုတာအင်တာမတ်လိမ္မာကျွမ်းခြင်းအနုတ္တရောပုရိသဓမ္မတာရထိဆိုလူတွေကိုနားလဲအောင်ဆုံးမသွန်သင်တဲ့နေရာမှာတော့တုမဲ့ပုဂ္ဂိုလ်မရှိဘူးတုမဲ့မိတဲ့ပုဂ္ဂိုလ်မရှိဘူးလို့အတုမဲ့ပုဂ္ဂိုလ်မျိုးဖြစ်တယ်လို့ကိုယ်တော်ကိုယ်ပါးထဲမှာပါတဲ့အတိုင်းပဲပုရိသဓမ္မ ตนเต็มปัตตายะเมหลุดาโกปาระฐิตนเต็มปัตตาโวด้วยตออนุตตรอทุชนซงปกโกเวหลุตุเมลาเดเมก้องอไลยัสสวะพะยาก็เปลี่ยนปิ๊ดเปียวไล่ตาเปียวไล่ตอตู้เยเสวนซามุริยาโนจั่วลาเอริโลโนจั่วลาอองยัสสวะพะยาโกเรยันลุ่ดาเวโนจั่วลาเดอะคาโนถะลาบีสุเรอะคาจารอตุเมก้องนี่เมร่อดาเว เนาะเบลุถ่นน่ะโหเอ้อเราก็พี่ตะกะแท้มามัดตั้นติ่นท่าล่ะกัตตะโกปฏิสานาติณัสสะปัตตะมะเตกะเตยရှင်พญาเนี่ยกูรอก็แลตมะตะอู้ลูกกูรอก็พ้นห่าวนคันท่าเลยเป้มาแลกูรอแลถ่นน่ะกะเต็งน้อปุษสะดอผุมิยะถาสาเนมุเตกะเตยกูรอเยถ่นเยใส่ปิ้วบုံว่า ဘယ်လိုလဲတဲ့ကိုရောထွန်ရက်တယ်လို့ပြောတယ်ထုံမုံထွန်နီးနားလဲအောင်ပြောပြစမ်းပါဆိုတော့ဟောသူသိချင်စေစိတ်ဟာနိုးထလာတယ်ပေါ့အဲ့ဒီမှာမြတ်စွာဘုရားကဖြေတာတရားလမ်းကြောင်းနဲ့ဖြေလိုက်တာပေါ့နော်ဒီလိုလူတယောက်ရဲ့အတွေးတစ်ခုကိုမသိမသာပြောင်းလဲပြီးတော့ပေးလိုက်တာလမ်းကြောင်းမို့တင်ပေးလိုက်တဲ့သဘောပဲသူမေးတဲ့မေးခွန်းက ตัมมันถွန်เยใส่ปิ้วได้โรงงานตะคู่เมยดาตลอดมัสสวะพยาก็ตูไม่ตีได้ถွန်เยใส่ปิ้วหมู่ก็ฮ้อไปดาดิโลลุบลงลงนี้อ่ะมัสสวะพยาเนี่ยทูช้าได้อยีตวยตะคู่เว้ยรอหิตัตตะต้มมาแล้วเว้ยดีนี้สนิทก็ต้มอยู่ล่ะสิเลยมัสสวะพยาโหอ่ะเปล่าล่ะสัจจวะลาฤตูซ้องอ๋อ အသက်တရာရှင်ပြီးတော့တကိုးအဋ္ဌိပတ်နဲ့ပြည့်စုံတဲ့ရသေးဖြစ်တုန်းကစัจ java လာအဆုံးကိုတွေးခြင်းလို့စားတဲ့အချိန်တောက်ချိန်အပန်းဖြေတဲ့အချိန်လေးနာနာပြီးအနှစ်တရာပတ်လုံးသူဟာပြေးနေတာသူခြေလန်းတလန်းဟာအရှိတမုဒ္ဒရာနဲ့နောက်တမုဒ္ဒရာလောက်ခွာလှမ်းနေပြေးတဲ့လင်းမြန်နှုန်းကအင်မတန်ကျွမ်းကျင်တဲ့လေးသမားပြစ်လိုက်တဲ့လေးဟာထမင်းအရေးကလေးကိုဖြတ်သွားတဲ့ဆန်နှုန်း စက္ကန့်တော့မှမရှိဘူးเนาะတစ္စက္ကန့်လေးလောက်ဆိုရင်စัจ java လာတစ်ခုပြီးသွားပြီသူကအဲ့ဒီနှုံးနဲ့ပြေးသွားတာတောင်မှပဲလောကကြီးအဆုံးကိုသူမရောက်ခဲ့ဘူးလို့ဆိုတာကိုလာမေးတာသူမေးတဲ့လောကဩကတလောကမေးတာမြတ်စွာဘုရားဖြေလိုက်တဲ့အခါကျတော့သင်္ခါရလောကအကြောင်းနဲ့လှည့်ပြီးဖြေပေးလိုက်တော့တရားတို့တရားရသွားတယ်ပေါ့တရားမြတ်ရသွားတယ်အဲ့ဒါလို့ဆိုတာပေါ့เนาะလမ်းကြောင်းမှန်တစ်ခုကိုတင်ပေးတဲ့
ထ
ထွန်းနာဘယ်လိုထွန်းနာတော့နေဆိုမြတ်စွာဘုရားထွန်းရဲ့စိုက်ပြိုးတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာထွန်းရဲ့တယ်လို့ဆိုရဲဟာဘာမျိုးစိတ်ကျဲမာလဲဆိုတာရှိတယ်လीနန်းကျဲမာလားပဲကျဲမာလားစဘာကျဲမာလားအဲ့ဒီအလိုက်ကိုထွန်းအားတာဖြစ်တာဟုတ်ရောမြတ်စွာဘုရားပြည့်ပြည့်စုံစုံကိုဟောလိုက်တာသူ ပုံနာကြီးမေးတာဘယ်လိုထွန်းနာတော့မယ်မေးတယ်မြတ်စွာဘုရားပြည့်ပြည့်စုံစုံရှင်းပြတာကြည့်ငါမှာစိုက်ပျိုးမှုမျိုးစေ့ရပါတော့ဆိုတတ္ထာဘီဇံငါမှာသရတရားဆိုတဲ့မျိုးစေ့တွေရှိတယ်ယုံကြည်မှုဆိုတဲ့မျိုးစေ့အဲ့ဒီမျိုးစေ့ကိုစိုက်ဖို့ငါထွန်းနာလို့ဒီလိုဆိုလိုတယ်တထာဆိုတဲ့ယုံကြည်မှုကအလုံးတစ်ခုလုံးဖို့ရအတွက်အရေးကြီးဆုံးပဲ ယုံကြည်မှုကနေပြီးတော့ပေါက်ပွားလာတာဖြစ်လို့ကောင်းတဲ့အလုပ်တွေမှန်သမျှယုံကြည်မှုကနေပေါက်ပွားလာတို့တဲ့မြင်မာတဲ့အလုပ်တွေမှန်သမျှတရားကနေပေါက်ပွားလာအဲ့တော့အပွင့်နေအသီးတွေအရွက်တွေဆိုတာဘယ်ကပေါက်မျိုးစေ့ကပေါက်လာမျိုးစေ့ကနေပေါက်လာအဲ့ဒါလိုပဲလူတွေရဲ့ကုသိုလ်ကောင်းမှုတွေအပွင့်နေအသီးတွေကောင်းကျိုးချမ်းသာတွေကဘယ်ကနေဖြစ်လာတာဆို တရားနေစတဲ့ပေါက်ဖွဲရတာအခုတရားပွဲလုပ်တဲ့တရားနာကြတယ်ယုံကြည်ချက်တရားရှိလို့လုပ်တာလေတရားကနေပေါက်ပွားလာတဲ့တရားနာရလို့ရတဲ့အသိဉာဏ်ဟာတရားကပေါက်ပွားလာတဲ့အသိတစ်ခုပဲပေါ့ဒီလိုဆိုလို့တာပေါ့မယုံဘူးဆိုလားကိုမလာဘူးလေကိုယ်အေးအေးလေးနှက်နေမှာတယ်လီဗီရှင်းရှိမှာเนาะဘယ်သူမှလာမှာမဟုတ်တရားစွမ်းအားကြောင့်ရောက်လာ အဲ့ဒါကြောင့်မို့လို့စိုက်ပျိုးတဲ့အခါမှာမျိုးစေ့ဟာအရေးကြီးတယ်လို့ပဲတဲ့ကောင်းကျိုးချမ်းသာတွေရဖို့အတွက်တရားဟာအရေးကြီးလို့တရားဟာမျိုးစေ့နဲ့တူတယ်လို့မြတ်စွာဘုရားငါမှာတရားဆိုတဲ့မျိုးစေ့ရှိတယ်ဒါတွေကိုစိုက်ပျိုးမယ်ငါကတရားမျိုးစေ့တွေကိုစိုက်ပျိုးငါမှာယုံကြည်ချက်ရှိဒါဖြင့်ဘယ်လိုယုံကြည်ချက်နဲ့လာတာတုန်းဆိုကြည့်လေဘယ်လောက်ယုံကြည်ချက်ကဘယ်လောက်ထီအောင်ပြင်းထန်
Najin de yashi, Najin kayaso, shia. Tejin de yashi, Madea de yasura, shia me. Taniauga lode nilan shiku shia. Tayaonga shame. Sura yonji jepele. Eri yonji jene. Leshi tamambuguri, sonangere, tinan sise, midasu poa, son pepikera. Tayonji jepe. Eri sonbe laide. ตระหมิ้วสีลีฉะอย่างนั้นนี่พี่รอตะบิญญุตัญญ์ဆိုတော့အတိပွင့်နေရလာတာပေါ့အဲ့ဒီတပิญญุตัญญ์ဆိုတော့အတိပွင့်နေဓမ္မစကြာဆိုတော့အတိပွင့်နေဟောပြောပြီးမြတ်စွာဘုရားတရားဝါဒီကိုချမ်းသာဒုက္ခရရှိတာပဲပေါ့ဟောတระหมิ้วสีလီစိုက်ပြလိုက်တဲ့သဘောပဲဒါကြောင့်ဘုံနာကြီးကိုရှင်းပြတဲ့အခါမှာငါ့မှာတရားဆိုတဲ့မျိုးစေ့ရှိတယ် စာပေကျမ်းကမှာတရားကိုမျိုးစေ့နဲ့တူပုံကိုနှိုင်းရှင်းပြထားတာနှစ်ခုရှိတယ်။တရားဟာမျိုးစေ့ဟာတဲ့ကိစ္စနှစ်ခုကိုဆောင်ရွက်တယ်တဲ့။ဒါကိုယ်ကိုစဉ်းစားကြည့်လိုက်။တယက်စီကလေးဆိုတော့တယက်စီလေးဟာအလုံးနှလုံးလုံးတယ်တဲ့။ညီကြီးတဲ့ကိုချဆိုင်လိုက်တဲ့အခါအောက်မှာအမြင့်ကလေးဆင်းလာတာဒါသူ့အလုပ်တစ်ခု။အပေါ်မှာအညောင်းလေးထွက်လာတာအလုပ်တစ်ခုပဲ။ အဲ့ဒီနှစ်ခုကိုတရားစီကလှုပ်တော့တာပြီးတော့အဲ့ဒီတရားစီပဲရောက်သွားတော့ပုတ်သွားတာပဲမဟုတ်လားကိုယ့်ကိုမရှင်းသေးလို့ရှိရင်အေးရောက်တဲ့အခါစိုက်ကြည့်မျိုးစေ့လေးကအောက်အမြင့်ကလေးဆင်းလာတာဒါသူ့အလုပ်တစ်ခုပဲအပေါ်ကိုအညောင်းလေးတက်လာတာအလုပ်တစ်ခုပြီးရင်သူပုတ်သွားပြီဒါသူလှုပ်သွားတဲ့အလုပ်နှစ်ခုပဲနော်အမြင့်ဆင်းလာရဲ့အပေါ်မှာအညွန့်တက်လာတာရဲ့အဲ့ဒီနှစ်ခုလှုပ်တယ် တရားဟာလည်းပဲထုတ်တူပဲတဲ့ဒီတရားမျိုးစေ့ကနေပြီးတော့တိလလုံကြုံလာတာဟာဒါတိလစောက်တိလာတာအောက်အမြင့်ဆင်းတာနဲ့တူတယ်တမထဝိပဿနာချင့်စင်တွေကိုကျင့်လာတာသို့မဟုတ်တမာရီပညာအလုပ်တွေကိုလှုပ်လာတာအပေါ်အညွန့်တက်လာတာနဲ့တူတယ်ဒီနှလုံးလုံးတယ်လို့ဒီလိုပြောတာကဲမြတ်စွာဘုရားဟာသူ့မှာတရားမျိုးစေ့ရှိတယ်ဆိုတော့ဒါကိုစိုက်ပျိုးဖို့လှုပ်တာလေ ကြည့်မြတ်စွာဘုရားအနောမတောင်ကမ်းမှာဂရိကာရပြမကြီးလှူဒန်းတဲ့ကြာပွင့်တဲ့ဟာရတဲ့သင်္ကန်း
Chayu yet a thing I'm hopeful now. Chavu in air yard a thing I will be on beetle. Oh, Jamshe, can you like that thing? The last of it, I'm yet to tell. Any and a beetle. The Adamari, which don't like that. The Maripinia, long as any old Lolo, now so much. Chowney Jare, come, Manganel Lanyamo Yodo. Piazza do Yodare, oh. The music and the popola raveda. Oh, the Razure music and the popola ra. Gojin di lari, ten days of the day, the Maripinia, a genuine chine, oh, the ra music and the view. Amid the sine, a new delare, Erisna Kuloda. Era uji nyomi miasovia. Gama, the ra music, she did look to Lubiora. Tata, pisa. The ball won't eat it. Eritra music, Liu, Sipio Lilo, a meekly twelavi, a new late lavi solution. She the old Murbablo, so that ye long you know, Lora Mobu, Molly, you are Chalima, Bovido, Sailan, Shin Lambido, Tanswana, no Tanswan Lara. Tra music, Lia, Bout Lare, Tila, Tra music, Lia, Triple Lare, Tomari, Pienya, Eri. Shintan Twajai Nebu, Balu Ronso, Moe Ludebo. No? The Bawa Uji, yes of Ya Begari, the Bawa Uhora. Tata Visan, the Bo Oti. Oti, sir, Moe Mubo. The Bo Sure, a chin. Tila Lunyo on the Maridi, Pinyari, who tend the Mosure, a chin de Aha Baronso. Inderia Tamora, Inderi, who tend the Sanshamu. Any day who maintain the name, who massage shall name, who, yes, he are winning, are you, Naga winning, are you, Nakonga winner, are you, Liaga winner, are you, Kanagoa winner, Satea winner, are you, any Ioni woman, love up your daughter, up your solution, no. Do I did the la, Jobo Dwane now, who? Jobo Dwane, Konaga, the Radiaga, Nibiro, Chipola, and Nicolia, Chowdu Dwane. Eddie Chowdu Madoa or Hori Moili Sopian Bides. Eddie Eneria Tamara, Enerigo, Tending Social Moop. Yazi Nana Lea goes take up people, I may lower that Dario Tending Social Moi Sopian Bid and it to the way the Saint Lanso Bila Meho. Dillo Hora, no? Moi Sopian Bila de Lue, Saint Lanso Bila, eh? Erilu Saint Lanso Bila. The ball woti. The ball woti. We be. The Billy Paulara, the Italy, the coom, yes of ya, as in pure light. Edelu, Chipu. The Razure music, Lee Jabido, Moe, Subjane, Kama, Saint Lanso, be the tipping, Lee, the coop, Chilla, Bosura, Palopo, Lurunzo, Binyami, Yuga, Ningaland. Adi Binyanenga, Tonya Sipuame, Tonya Cheha, Binyane Tona. Oh, Tone Teres or Amalo Atari Perali. Bauni Ule Pesem Jelide. Oh, de Bomya Divari Shindong, Telide, Tonide. Yuga Ningala, Tere Tone Solushi. Noaye Ago, don't chat up Shindojo, Noagare Tapua, Yuga. Tega Ningala, or Drepetara. Eriva, Pinyaga, Tedwa, Tabulu, Tilu, Ubama, baby. Hiri, Ida, Hiri, Utabasu, Rediaha, Ida, Sura, Tonda. Mio, Ludi, Bioil, the day the Boboma, Hoputamai. Legene, Dwabiro, Koma, Yaman. Eri, Tabuye, Teye, Dineku, Bounsa, Biro, Tare. Adajauni, the bone, Naga tone, duetare, Adajauni, ton down low core, set her, no? And on Yamau, Aram Yama, Vira, Nejin, a bony barret, my head. Te jong, a bony biama booty. Era sasatara, hiri utabaha, shinning out, duet her up, said Dojo. Kona, set jong, surit yaha. Ton down made it. Mano Yota
Eri tepu ru te dwaru tondan nu dari ada kune de ku dwe ni o chi de chu chi de era ba ne chi da lo so mana lo so de ti chain ne sait ne tamari sait ne chi naung tha da de tatti me phala basana tatti so da phala so da te dwa no tan ne lout tha de te dwa te dwa ye basana so da นัวหมองเนี่ยตะเปียตะติสระโกโกเมรันตะติเป้นี่เลยสู้หยอดเดถ้าจังหมดตัวแท้ตัวเนี่ยแหละตู่เดเน่นันตะเปียเนี่ยแหละตู่เลยสออ้อดาริโกต้องฉะพี่รอเมษวะพยาเตียจิ่งเกดาริโกไส้ปิ้วยิเนี่ยอุปมาเปบีแลถอนยิเนี่ยอุปมาเปบีเมษวะพยาฮ้อเนิดาเนาะเมษวะพยาฮ้อดาปัญญาสระทะโบ ထဲထဘိုးရဲ့ထဲရဲ့ထဲသွားရဲ့ထဲသွားထိတ်မှတတ်တဲ့ဟာကဟိုတန်နဲ့လှုပ်ထားတဲ့ဟာကြတော့တတိဟီရီဆိုတဲ့ထွန်းတန်တမာရီစိတ်လို့ဆိုတာကျိုးတတိဆိုတဲ့နှင်းတန်ထဲသွားနှင်းတန်အဲ့ဒါတွေနဲ့ပေါင်းဆက်ပြီးတော့ထွန်ရက်ပြီးတော့ခေါနာက တရားမျိုးစေ့လေးကိုချလိုက်တော့မိုးလေးရွာပေးလိုက်တဲ့ခါအပင်နေပေါက်လာဒီလိုဆုလို့တာပေါ့နော်အဲ့တော့ဆုလို့တာကအခုလို့ထွန်ရက်စိုက်ပြိုးဖို့အတွက်မျိုးစေ့နဲ့တူတဲ့တရားတရားမတမအရေးကြီးတယ်ကိုကျင့်တရားကိုထိမ့်သိမ့်နဲ့အိန္ဒိယသာဝရအိန္ဒိယကိုထိမ့်ချောင်းမှုဟာလည်းပဲမိုးရီနဲ့အလားတရံတူလို့အရေးပါတယ်တပင်ရှင်သာမှုအတွက်ပေါင်းမြတ်တွေကိုရှင်းလင်းပြီးထွန်ရက်တာ မြေကြီးကိုမျိုးစေ့ချလို့ရအောင်ထွန်ရက်ပေးတာပညာဟာလည်းပဲအရှုပ်ထွေးတွေကိုရှင်းပေးတာဖြစ်တော့ကြောင့်ထွန်သွားနဲ့တဘိုးနဲ့အလားသရံတူတယ်အဲ့တော့ပညာကိုပေါင်းစပ်ပြီးတော့အာပြုပေးထားတဲ့ဟိရိဝတ္တပါထွန်တန်နဲ့အလားသရံတူတယ်တမာရီစိတ်လေးဟာအာယုန်နဲ့စိတ်ကိုချီနှောင်ပေးထားတာဖြစ်တော့ကြောင့်ကျိုးနဲ့အလားသရံတူတယ်တတိဆိုတာကြတော့ တန်နဲ့လှုပ်ထားတဲ့ထဲသွားရဲ့နှင်းနန်းတပြားနဲ့အလားသရံတူတယ်လို့ဒီလိုဆုံးလို့တာနော်အဲ့တော့နွားကပဲနားရအောင်လေနောက်ပိုင်းကျမြတ်စွာဘုရားဟောတယ်ဝီရိယံမေဒုရဒေါရရှံလုံးလဝီရိယဟာနွားပဲတဲ့သူ့အဖို့မှာနော်ဒီထွန်ကြီးကိုရုံးမို့ရအတွက်နွားဆိုတာလုံးလဝီရိယကိုပြောတာတဲ့အဲ့ဒါလို့ နှင်းနန်းတရားလေးနဲ့တို့ပြီးတော့ကျိုးပန်းအထုတ်လိုက်တာကျိုးပန်းအထုတ်လိုက်တဲ့အခါမှာတိဏ္ဏနေပေါ်ပေါ်လာတယ်တရားကနေဆက်ပြီးတော့တီလာတယ်တီလာတွေဖြစ်လာတယ်တမာရီတွေတက်လာတယ်ပညာတွေတက်လာတယ်အဲ့ဒီမှာအဲ့ဒီတိဏ္ဏနေအကောင်းမလောင်းနေမဖြစ်စီရအောင်ဘာလဲလို့ရတော့ကာယခုတ်တော်ဝစီခုတ်တော်တဲ့ကာယတော်ရ ဝစီတော်ရတွေလွန်ကျွမှုမဖြစ်ရအောင်လုံလုံခြုံခြုံကာယကံဝစီကံကိုထိမ့်သိမ်းဆောင်ရှောက်တယ်တဲ့အာဟာရဥဒရေယတောတဲ့ထိမ့်သိမ်းဆောင်ရှောက်ပြီးတော့နော်ထိမ့်သိမ်းဆောင်ရှောက်မှုတွေမှာအစာအစာဓာတ်ကိုလည်းပဲထိမ့်သိမ်းသိမ့်ဆောင်ရှောက်ရတယ်တဲ့နော်ကာယခုတ်တဝစီခုတ်တအာဟာရဥဒရေယတော ကိုကျင့်တရားနဲ့ပတ်သက်ပြီးတော့ဒါမြတ်စွာဘုရားသုံးလိုက်တာပေါ့ကာယကံဝစီကံထိမ့်သိမ်းဆောက်ရှောက်တယ်ကိုကျင့်တိလာတွေနဲ့အစာအာဟာရနဲ့ပတ်သက်လာပြီးတော့အတိုင်းအတာကိုသိတယ်ထိမ့်သိမ်းဆောက်ရှောက်တယ်ဒီလိုဆိုလာအဲ့ဒါတွေနဲ့ပေါင်းစပ်လိုက်တဲ့အခါမှာခொနကဒီတိပင်တပင်ဟာရှင်သန်ထွားကျိုင်းလာပြီးတော့သစ္စံကရောမိနိဋ္ဌာနံအမှန်တရားကိုသိတာဟာ အဲ့ဒီကြီးထွားလာတဲ့အပင်တစ်ခုတိဋ္ဌံတွေကိုရိတ်သိမ်းခြင်းပဲဖြစ်တယ်တောရိစံမေပမောစနာစိတ်တွေဟာလုံးဝယဉ်ကျေးလိမ်မာပြီးတော့သွားတယ်အမောက်ထောင်းတာမရှိဘူးထော်လော်ကန်းလန့်နေမရှိတော့ဘူးစိတ်ဟာလုံးဝငြိမ်သက်ပြီးယဉ်ကျေးလိမ်မာတဲ့အဆင့်ကိုရောက်သွားတယ်ဆိုတာအရတ္တမေအရတ္တဖို့ရသွားတာဟုတ်ဆိုတယ်အဲ့ဒါကြတော့ပမောစနာ လုပ်ငန်းသိမ်းသွားပြီပေါ့ဒီလိုဆုံးလို့ရနော်လုပ်ငန်းသိမ်းသွားတယ်
ติสังกรมิติสาเดียกูตีไล่ด่าฮะพับเชลาร้องสาวเจ็ดเดือนเย่เมติสาเดียตีไล่เชียฮะเจ็ดเดือนเย่เมคนนั้นร้องอ่ะตรากันนี่สินเดลาร์เอจูรีอดีรีนั่นนี่อยู่เจ็ดเดือนอยู่ไล่ด่าเจ็ดเดือนอยู่ไล่ปีรอน้าสมะรัดเมรัดฟูย้ายไล่ด่าฮะตอนนู้นลงงานปีสองเย่เมพิเดลุยศพยาที่ลูกหัวไล่ด่าเนาะเอริมาทวนยศไอพิโอเรนี่ยามาป่าเร่โนฮัตเชนฮะเบรที่องตัวเราเรื่องส่วนโยกาลีบาโกงยาในฝันที่องน้ำมันสุขเนี่ยตัวเราเอริเอริในฝันยาวตัวบีรัดเมรัดฟูยาระเนี่ยในฝันยาวตัวบีสูรเชนเนาะสูรินตัวกาสุราบาร์คุงว่ามาพิจารณาลูกปูนาจีน่าเล่เร่สักเล่าหนึ่งเนี่ยต้องชาบีรอตุกเรย์ทวนยศไซบิโอบีอมยมุยาลาเรอในทามิโอมีสับยาฮอร์นะเอรลูเตยุพอบีโรฮอร์ไลด์ฮอบีโรนิโกงโจนี่เนี่ยพามิโอรสุเอวะเมตากติกัตถาฮอริลูทวนยมุมิโองาทวนเอราเรตาฮอติอเมทับลาเอริทวนยมุฮับอาเลลุสุนิบานสุเรเปรมามัตเตยาเรอเมตาสุเรอดีหูตีปีเรตูไซบิโอไลลูยาไลเดอดีนันเนฮะเปรอมามัตเตยเรอดีรีหูยาไลเดนิบานสุเรจูยาเรลุยัสสะพยาทีลุฮอระเอตังกะเต็งกะไตตวานะตัพพะทุกขะปะโมสติเตงาถွန်เยเตถွန်เยนี้โถွန်เยไซบิโอเมสุยิงสิ้นทุกข์อาลุงอ่ะล้มยอกနိုင်เนเมนถွန်နေတဲ့ถွန်နာတွေကတစ်နှစ်လာလဲถွန်လိုက်အောင်တစ်နှစ်လာလဲถွန်လိုက်အောင်ဘယ်တော့မှအဆုံးမသတ်နိုင်တဲ့ถွန်ရဲ့စိုက်ပျိုးမှုငါถွန်ရဲ့စိုက်ပျိုးမှုကတော့အမတ္တဆိုတဲ့နိဗ္ဗာန်အမတ္တဖလဆိုတဲ့နိဗ္ဗာန်ဆိုတဲ့အတိကိုတီးပြီးလို့ရှင်ငါလုံငါဟာတခါတည်းအပြည့်အစုံပြီးသွားပြီဘယ်တော့မှဒုက္ခတွေကမရောက်တော့ဘူးဒုက္ခတွေအလုံးကလွတ်မြောက်တယ်လို့မြတ်စွာဘုရားကအဲ့လိုခေါ်လိုက်တဲ့အခါကျတော့လက်ထွန်နဲ့ပုံနာကြီးကနားဆိုင်ထောင်ရင်ကနေသဘောကျသွားတယ်နော်သူစိုက်ပျိုးမှုတဲ့များစွာတာလွန်နဲ့မြတ်စွာဘုရားရဲ့စိုက်ပျိုးမှုသူသဘောပေါက်သွားတယ်ကိုချင်းတရားနဲ့ပတ်သက်တဲ့စိုက်မျိုးသဘောပေါက်သွားတော့ဘာလုပ်တုံဆိုရင်ရွှေခွက်ကြီးနဲ့ပြန်သွားပြီးတော့ရွှေခွက်ကြီးနဲ့နှုတ်ကနာတစ်ဖင်းနေထဲ့လာအဲ့ကြရမသဘောချသွားတဲ့အခါကျတော့ရွှေခွက်ကြီးကြီးနဲ့နှုတ်ကနာတစ်ဖင်းနေထဲ့ပြီးတော့ဘာလို့တုံဆိုဘုံစတုဘုံဂောရမောပါယတံခုမှနှုတ်ကနာတစ်ဖင်းကိုဖုံးမိပါတဲ့ဆိုပြီးတော့ကတ္တကောဘုံဝံကိုတော်ဟာတကယ်လယ်သမားကြီးပဲနော်မြေကြီးတောင်ထွန်တာမဟုတ်ဘူးဘဝတစ်ခုလုံးကိုထွန်နိုင်တယ်ပေါ့ကိုတော်ဟာတကယ်လယ်သမားကြီးဖြစ်ပါတယ်ယံဟိအဟံဂောရမောယံဟိဘုံဝံဂောရမောအမတ္တဖလံကတိကတတိအရှင်ဘုရားဟာမသေးရအမြိုက်သီးကိုသီးတဲ့စိုက်ပျိုးတဲ့လုပ်ငန်းတောင်မှအရှင်ဘုရားထွန်ရဲ့လိုက်ပျိုးနိုင်ပါတယ်အံ့ဩစရာကောင်းတဲ့ပုဂ္ဂိုလ်ပါပဲလို့ဆိုပြီးတော့နှုတ်ကနာစွန်းနေကိုအပြည့်လှူတဲ့အခါကျတော့မြတ်စွာဘုရားဗာပြောတော်ဆိုဂါထာပိခိတံမေအဘောဇနိယံမင်းဂါထာရွတ်ပြီးတော့ငါကတရားဓမ္မရှင်းလင်းဟောပြပြီးမှလားလှူတဲ့ဟာငါတို့မစားတိုက်ဘူးတဲ့။နော်။မြတ်စွာဘုရားဘာလို့ညင်းပယ်ရသလဲလို့ဆိုတာ။စာပေကျမ်းကမှဘယ်လိုရှင်းထားတုံးဆို။ဘုရားကစားခြင်းလို့ပြောတယ်လို့ဘေးကလူတွေထင်မှဆိုလို့။ဘုရားလာတာဒီမှာနှုတ်ကနာဆောင်စားခြင်းလို့လားလှူခန္ဓာမဟုတ်ဘူး။ပုံနာကြီးကိုရှင်းပြခြင်းလို့တရားဟောဖို့လာတာလာတာသွန်ခံနေဆိုတာလမ်းစာတစ်ခုပဲသွန်ခံရင်ကြွလာတာအဲ့တော့ပုံနာကြီးကစောစောကတော့မလှပါပဲနဲ့ခုမှမြတ်စွာဘုရားကတရားဓမ္မတွေဟောပြောပြီးတော့ရှင်းလင်းပြတဲ့အခါကျတော့မှသူကလာပေးတယ်ဆိုတော့ဘာနဲ့တူတော့ဆိုတချင်းလေးတစ်ပုတ်စုံတဲ့အခါမှာပန်းကုံတက်ဆွတ်တာနဲ့တူနေအဲ့ဒါမျိုးလက်မခံဘူးလို့ဆိုလို့နော်အဲ့ဒါမျိုးလက်မခံဘူးတဲ့အားလုံးလို့စူးချတာမျိုးမလုပ်ဘူးတဲ့ဗျာဂါထာဝိကိတံမေအဘောဇနိယံဒီလိုဂါထာရွတ်ပြီးတော့ပြောပြလို့
ตบโฮจาบิลุราจาတော့ခုနကပိုင်ကုန်းစွတ်တာနဲ့သွားတူနေတယ်ဆူချတာနဲ့တူတယ်ငါလက်မခံဘူးတဲ့ဒါတန်ပတ္တတံပြမနနေတတံမောတဲ့ဒါတွေကငါတို့ထုံးစံမရှိဘူးတဲ့တရားဓမ္မသိတဲ့ပုဂ္ဂိုလ်တွေဟာအခုလို့အပေးယူလောက်တာမျိုးမကြိုက်ဘူးတဲ့ကာထာဘိကိတံပနုတံတိပௌဒ္ဓါကာထာယုပိမယလာတဲ့အစာအာဟာရတွေကိုငါတို့လက်မခံဘူးဆိုတော့ဒီအစင်လာကပုံနာတွေကရှိတယ် ကြည့်နေသုဒ္ဓသောမဇာထဲမှာဆိုရင်တတရဟကာထာ၄ပုဒ်ဆိုပြီးတော့เนาะနန္ဒမင်းစီသုဒ္ဓသောမနန္ဒပုံနာကြီးကသုဒ္ဓသောမဘုရင်စီမှာခါရယုတ်ပါမယ်အဲ့ဒီခါရဟာတခါထားကိုငွေတရားတန်နေဆိုပြီးတော့လာရွတ်တာလေကိုခေတ်ဆိုသိမ့်တရားနေမှာပေါ့အဲ့ဒါလို့လာရွတ်တဲ့ခါရတွေကိုခါရတဘုဒ္ဓပုဂ္ဂိုလ်တရားတရားတန်နေဆိုပြီးတော့ခါရလာရွတ်တာပုံနာတွေကအဲ့ဒါလို့ခါရယုတ်ပြီးတော့ပတ်စံတောင်း
ตัวมาโอ้พระเสียนเบียร์อะไรไม่รู้งาการะยุลยาระเล่มขามูเรไม่รู้ลมหูเรเล่มขามูเอ้อตัดดาระหะการะยุทธะจีดีตับีดีวัตมาดีธาตับีกบีธาตันนนสุเรตะคาธายุบีเตียสุชาเรตุรุวะเอริมาตุระตัวมาบีญีอะเตียมะกะวะอุเมหะตัมโมชิบาเรยอตะทองสุบิโร ตัดดาระหานี่ตัดดาระหาเสียตัวจะทำไปเลยการะบุกุจะทำเลี้ยงไปเลยท่านไอ้ดอกเนาะเอ้อเรื่องปูนาเรื่องอะไรลูกยุบไปแล้วภาษาชาวเนี่ยจะลูรีสอยาสวาบยาเลยลูรีอัดเทียนยามาบ่จีปูนาเย่เลเรตัวไปแล้วการะยุบไปแล้วนกนาสงสารสูบไปแล้วเปลี่ยวขามาบ่ลูสระก็ไม่เอาท่าเปลี่ยวไปอะลูเอเรลิตเตอร์ลูเอร่าไม่เอาท่าเปลี่ยวไปลูเอร่า เอ้าจะว่ามีสัพยาญิมเบร์กาถาบิขิตังปนุดันติพุทธามีสัพยาดิกาถายุบีโรยาเรสารามิโอเปเรเรดามิตรดีพิจมนาอดีเรตาเรดูอะไรนามะกุชินเดียรีได้ไหมดูเอ็ดเดมุยมัวสินเจเรมิโรลุดาวบีโรข้าเจงวยยูรามิโอมาฟูลุดิลุสโลไลดาปอนอเอรุลุสโลไลดาปูนาจิมา ตัวก็ถ้าแกกูหูลูจินเนสัยจำมูลลาลูรามาลาลูรามยศวิยาเล่มขามุสระตุมยันหับเจตตาลยศวิยาสับเจอเลยอินยีนัสสะเกวลีนัมเฮติเมนดีโนกนาทเมมาดว่าจันเนฮารีเนอเนรังกองบีโรกิเลตาอัตวาริกองบีสิปูลังมูริเนยเนเดปกุกูลูบาตัมมาเร คิดดังฮิตดังปุญญาคิดดังฮิตดังปุญญาเป็นขั้นตอนที่เอรุลูกปุกุมิโอริฮะกุดูกามุลลุกฟูกาวซงปุกุมิโอริพิเศษเนี่ยเป็นลูกปุกุมิโอริสุเกวลีเนี่ยกองอาลุนเนี่ยพิเศษเนี่ยมหิดีมีมีเดียร์ที่อาริและกันทาร์เนี่ยขีนาดว่าอาดว่าสุเรอากุดูริสีเวมูริกงเนี่ยกุกุสะตันเดียร์ปูลามูริกุกุสะสุเร ปูหลงมูรีเนี่ยเอเร่ก็กุศลอุปัตตันต์เอริปกุริโกอันเนน่าปานเนน่าอุปัฏฐาตุเรทเมนโนอพยรุสาเสียดาวเสียรีเนเมพิสุบาเอเร่ที่นุกนาสงอารามเมฆาทายุลุลาบิโรสลูเรหัดาเลมขามุเอราเป็นที่นุกนาสงในเบบียามรุนุสรมยาสวาบยาที่นุกนาลิโกเร เยจีเรตัวนี้ตูบีโร่ไม่เอาเช่นเมียวไล่เด้อเอลูมโหยปูกองไม่ใช่เรื่อยเร็วต้องเปลี่ยนไล่ลูกเมียสอบยาใครเนี่ยใครเลยเด้อค่ะพยายามใครเนี่ยได้ไหมตัวอันนั้นมาเยไอซีโร่เอรี่เยไอเนี่ยตัวบีโร่นู้กันนะขวักตัวบีโร่ต้องไล่ถ้าพาทุรุสันนิพิจดงโน้กันนะต้องเยเรเลเทไลโอเชกันเนี่ย มีผู้ทาร์ตันยองยี่ยี่เล่เทไลต์ลูกเป็ปปุ่ดีสูลาบีโร่เดชเชชมีตัวเร่เดลูกสูเร่เนาะเอรอมยาสวาบยาก็บอกลูกส่งใครน่ารู้ลูกสาวยาสวาบยาเล่มขามูเอร่าหูตุมยารีหูเงี้ยนี่ระอับจิตเต็นลูกสิงเงี้ยจีมาสโลมยาสวาบยาเล่มขานะเล่มขานเนาะยาสวาบยาพูมีเล่มเทมีโร่นั่นเด็กกันนั่นอ้อซารีเทไลจาระเดไอเทม เอรินน่าอ้อซาหูยาสวาบยาเย่วามียามาเช่นไหนเนี่ยจะเนบุกุริเช่นไหนตัวสายเดียวขยับ
ตั๋วซ้ายเดี๋ยวก็ยอมมาอาสาไม่เจอเอ้อเจ้าผมญัสสะพะยังก็ทีนูกะนาซ้วงโหซ้าพี่อาสาจิไม่ปู่กูงาไม่มีมูเด้เอ้อเจ้าผมก็ส่งไล่บาลูกเดี๋ยวตั๋วส่งไล่แต่กะตะเช้ๆมีตั๋วล่ะเนาะมีพุ่ถ่าเด้ตันนุ่งนี่โหเยเด้แท้ไล่ดุโลเว้แช่กันเด้สุบิ๊ดปั่วๆเยบั่วคลีดิถ่าตั๋วล่ะเอ้อนี่มาตูอั้นอ้อไถ่ลั่นพี่ ปุญญาญีหะญัสสะพะยาปอมมาจิญโญมุวันตามุฤทธิ์ผิดลาพี่တော့ตะคาเรญัสสะพะยาเยสุมัตตนเตมุฤทธิ์ดูเล็กขันมาတော့มั้ยพะยาโกก้วยเดปกโกผิดเปียงล้วยไล่เดเฉ็จๆมั้ยดูพะยาโกก้วยโกก้วยพี่เดโกก้วยอยู่ในมกะบุญัสสะพะยาเยเตยธรรมโอนาละยะเดคาจ้ะတော့ตุหาลุบวากะนี่คว้าช่องพี่တော့ ยัสสะพะยานี้ไปได้ตอนเตียธรรมออกจริงๆอัธรุไล่ตานอกซ้องจ้ะတော့ตุยานาဖြစ်သွားတယ်กติบาระดวาสะဆိုတော့ปุญญาญีอ่ะยานาที่အောင်ဖြစ်သွားတယ်တဲ့အဲ့ဒါဟာยัสสะพะยาတက်တော့ 49ရဲ့အကျိုးရှိဖို့အတွက်လောကသားတို့အကျိုးအတွက်မြတ်စွာဘုရားခုလိုကြိုးပမ်းအားထုတ်ခဲ့တာသူနားလဲတယ်စကလုံးတွေကိုအသုံးချပြီးတော့ဒီပုဂ္ဂိုလ်ရဲ့တန်တရားဝဆင်းရဲကလွတ်မြောက်မှုအတွက်ကြိုးစားပန်းစားဆောင်ရွက်ပေးခဲ့တာဖြစ်တယ်အိဒါကြောင့်မို့လို့လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်တွေဟာအင်တမတ်ကျေးဇူးတင်ဇာကောင်းပြီးတော့အလွန်ပဲကြီးမားလာတာဖြစ်လို့ တရားချက်ခင်သူတော်စင်ပြိတ္တတို့အနေနဲ့မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့ခုံတော်ကျေးဇူးတော်တွေကိုအာယုံပြုပြီးတော့ဘုရားတော်တတိဘာဝနာတရားဖြစ်ပွားအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်တည်းသာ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 မေတ္တာပွားရအောင်တတဝါများစွာဖေးရန်ကွာ ချမ်းသာကြပါစေချမ်းသာကြပါစေတတဝါများစွာတတဝါများစွာဖေးရန်ကွာဖေးရန်ကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါဖြံသုံးငါဖြံငြင်းချမ်းကြပါစေငြင်းချမ်းကြပါစေ ငြင်းချမ်းကြပါစေငြင်းချမ်းကြပါစေသက်ရှိဂျမ်မာသက်ရှိဂျမ်မာစိတ်ချမ်းသာစိတ်ချမ်းသာဒုယဆန္ဒပြေပါစေဒုယဆန္ဒပြေပါစေသက်ရှိဂျမ်မာသက်ရှိဂျမ်မာစိတ်ချမ်းသာစိတ်ချမ်းသာဒုယဆန္ဒပြေပါစေဒုယဆန္ဒပြေပါစေ ဖောလန္တသုခပင်ကေသာမေတ္တာပုန်နေတုတင်္ဂမမနောတရတိတဝေတံပဝါယံတုဒုက္ခနကမေတ္တာပုန်နေတုတင်္ဂမစုပေါင်းပုအမေတ္တာတဟုရောင်မြူပဝင်းငွေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်တဗေတံကျွမ်းမဲ့ဥဒုံလုံးစုံများစွာတတ္တဝါတို့၏ မနောတရတိမြမြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်ခြင်းစိန်နှလုံးတည်းဟူသောရေအိုင်ကြီးအတွင်၌သုခပင်ကစားစင်ထောင်ရအိမြချီသာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟူသောကုမုဒ္ဒရာကြပါနုသည်ဖုံးလန်တာဝန္တာရွှေမြူဝုံမုံလူလျက်ခြင်းသူဘွယ်ကြောင့်ဖူးပွင့်ကြကုန်သည်ဖြစ်၍သူကနကလေအောင်လေးတဲ့ရောရှက်သင်ပြန့်ပိတိတည်းဟူသောယနန်တို့သည် ဘဝရန်တူကောင်းစွာမဲ့သွေးချိန်လိုက်၍နေကြပါစေကုန်တည်း